ตาธนาโรยะภาคินพระญาติณิเตตတော်မူတဲ့တောရစောက်တည်ခြင်းအစဉ်လာကိုထိမ့်သိမ်းစောင့်ရှောက်လျက်ပฏิပတ္တိသာနာမျိုးစေ့ချပြုစုပြုထောင်ပြီးတော်မူတဲ့ကျေးဇူးတော်ရှင်ဆရာတော်အရှင်အာစိန်နာကိုဖောက်တော်ဆရာတော်ရဲ့လူယုတိကာရဝပြုခေါ်ဝကြပါတယ်ဆရာတော်ဖျားကြီးရဲ့တိလကုံတမာရီကုံပညာကုံကျေးဇူးများကလည်းကြီးမားလာပါတယ်ဆရာတော်ဖျားကြီးဟာပရိယပฏิပတ်နှစ်ဌာနလုံးကျွမ်းကျင်နှံ့ဆက်တော်မူပါ
ဒီနေ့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